လာပါခင်ဗျကျွန်တော်တို့ HMA YouTube channel ကနေထပ်မံကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ကိုပြပြပြီးသွားမှာကတော့ကျွန်တော်တို့ Facebook ထဲရပါတော့မိမိရဲ့ friend တွေကိုကျွန်တော်တို့အခါတည်းနဲ့အကုန်လုံးကို unfriend လုပ်တဲ့နည်းလမ်းလေးကိုပြပြီးသွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်ဒီနည်းလေးမှာဆိုရင်ကျွန်တော်တို့ဒီနေ့မှာဆိုရင်ကျွန်တော်တို့ friend ဆိုရင်ဒီလိုလေးလုပ်မယ်ကျွန်တော်တို့ unfriend ဆိုတာလေးနှိပ်မယ်ဒါမျိုးဆိုရင်ကျွန်တော်တို့တယောက်ချင်းစီလုပ်နေမယ်ဆိုရင်အချိန်တော်တော်လေးကြာသွားမှာဖြစ်ပါတယ်ခင်ဗျဒီမှာဆိုရင်ကျွန်တော်ရဲ့ဒီအကောင့်လေးရဲ့ကျွန်တော်တို့ friend အားဆိုဒီမှာ25ယောက်ရှိပါတယ်ခင်ဗျ25ယောက်ကိုကျွန်တော်တို့အကုန်လုံးကို unfriend လုပ်တဲ့နည်းလေးကိုကျွန်တော်ပြပြီးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီခုကြည့်နေတဲ့သူကကျွန်တော်ရဲ့ဗီဒီယိုပထမဆုံးကြည့်နေတဲ့သူဆိုရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ဖို့မမေ့နေပါနဲ့ဘူးเนาะကျွန်တော်တို့ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံး Play Store ထဲကိုဝင်ပါမယ်ခင်ဗျ application တစ်ခုလောက်ကို download ဆွဲရမှာဖြစ်ပါတယ်ခင်ဗျဒီညမှာကျွန်တော်တို့ Kiwi browser ဆိုတဲ့ application ကို download လုပ်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်ပေါ်လာပြီခင်ဗျအပေါ်ဆုံးမှာ Kiwi browser ဆိုတဲ့ application ကို download လုပ်ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီ application ကကျွန်တော်က download လုပ်ပြီးသားဖြစ်တဲ့အတွက် download ဆွဲကြမလို့ပါဘူးခင်ဗျလူချင်းများတော့ download ဆွဲရမှာဖြစ်ပါတယ်ခင်ဗျ download ဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ Kiwi browser ထဲကိုစပြီးတော့ဝင်လိုက်ရပါမယ်ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့မှာဆိုရင်ကျွန်တော်တို့ပေါ်လာပြီးတဲ့ Facebook ထဲကိုဝင်ရမှာဖြစ်ပါတယ်ခင်ဗျ Facebook ထဲဝင်ပြီးတော့ကျွန်တော်ဒီနေ့မှာကျွန်တော်တို့အဆက်30လေးအပေါ်မှာနှိပ်လိုက်နေကြနှိပ်ပြီးကျွန်တော်တို့ဟိုအောက်ဆုံးမှာ multiple 2 for Facebook ဆိုတာလေးကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ခင်ဗျ။ဝင်ရမှာဆိုကျွန်တော်ဒီညမှာဆိုကျွန်တော်တို့ချက်ချက်ကလေးကိုနှိပ်လိုက်နေကြချက်ချက်ကလေးနှိပ်ပြီးတော့ကျွန်တော်တို့ဒီညမှာအောက်မှာ free to ဆိုတာလေးကိုကျွန်တော်တို့တွားရမှာဖြစ်ပါတယ်ခင်ဗျ။ free to ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်နေကြဒီညမှာဆိုကျွန်တော်တို့ friend remover တွေ group scanner တွေအကုန်လုံးပေါ်လာမှာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့အဲ့ညမှာကျွန်တော်တို့ပေါ်ဆုံးက friend remover ဆိုတာလေးကိုရွေးချယ်လိုက်နေကြရွေးချယ်လိုက်မယ်ဆိုရင်ကျွန်တော်ဒီညမှာကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ခင်ဗျဒီညမှာပေါ်လာပြီဆိုရင်ကျွန်တော်တို့အကုန်လုံးဒီအပြင်ဒါကတော့ကျွန်တော်ရဲ့ friend တွေဖြစ်ပါတယ်ခင်ဗျ friend တွေနဲ့ကျွန်တော်ဒီညမှာကျွန်တော်တို့အမှန်ကြီးလေး all ဆိုတာလေးနှိပ်လိုက်မယ် all ဆိုတာလေးကိုနှိပ်ပြီးကျွန်တော်အပေါ်မှာဘိုင်းဘိုင်းဆိုတာလေးကိုနှိပ်လိုက်မယ်ခင်ဗျဘိုင်းဘိုင်းဆိုတာလေးနှိပ်ပြီးတော့ကျွန်တော်တို့ဒီညမှာ cancel ဆိုရင်ကျွန်တော်တို့ရဲ့ friend ကမလို့တော့ဖြစ်ပါတယ်ခင်ဗျဒီမှာ unfriend ဆိုတာလေးကိုနှိပ်လိုက်မယ်ဗျunfriend ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့friend တွေကကျွန်တော်တို့ unfriend လုပ်ပြီးသားအကုန်လုံး unfriend လုပ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်ခင်ဗျခဏလေးစောင့်ပေးသားမှာဖြစ်ပါတယ်ခင်ဗျဒီကတော့သူတယောက်ချင်းဒီနာမှာဒီလိုလေးပေါ်လာပြီးကျွန်တော်တို့ okay ဆိုတာလေးကိုနှိပ်လိုက်နေကြ okay ဆိုတာလေးနှိပ်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့ဒီနာမှာကျွန်တော်တို့ဒီကတော့ဘယ်နှယောက် unfriend လုပ်မယ်လို့မြင်ရပါကျွန်တော်တို့ကဒီနာမှာ all unfriend လုပ်မှာဖြစ်ပါတယ် all unfriend လုပ်လို့ဒီနာမှာအမှန်ကြီးလေးပြန်ရှင်းလိုက်နေကြအမှန်ကြီးလေးချက်ပြီးတော့ဘိုင်းမိုင်ဆိုတာလေးကိုပဲပြန်နှိပ်လိုက်မယ်ဒီညမှာလည်းသောနာလိုပဲ unfriend ဆိုတာလေးကိုနှိပ်လိုက်မယ်ခဏလေးစောင့်ပြီးပါဦး။ဒီကတော့ကျွန်တော်တို့ friend များလို့ဆိုရင်များသလောက်ကြာမှာဖြစ်ပါတယ်ခင်ဗျ။ကျွန်တော်ကတော့ friend အများကြီးမရှိတဲ့အတွက်ကျွန်တော်တို့ရမ်းကြော်မကြာတော့ပါဘူးခင်ဗျ။ဟုတ်ကဲ့ဒီဟာလေးပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ Facebook တွေကိုပြန်ပြီးဝင်ကြည့်လိုက်ရမှာဖြစ်ပါတယ်ခင်ဗျ။အဲ့ဒီညမှာကျွန်တော်တို့ Facebook ဟာဆိုရင်တော့ကျွန်တော်တို့ရဲ့ friend တွေကအကုန်လုံး unfriend လုပ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်ခင်ဗျ။ဒီနေ့လေးဆိုရင်ကျွန်တော် job done ဆိုရင်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပြီးကျွန်တော် home key နဲ့ပြန်ထပ်ပြီးကျွန်တော်ရဲ့ Sona Facebook တွေကိုဝင်ကြည့်လိုက်ရအောင်ဗျကျွန်တော် profile နဲ့ဝင်လိုက်မယ် profile နဲ့ဝင်ပြီးပေါ်လိုက်ဒီနေ့မှာကျွန်တော်တို့ friend တွေတယောက်မှမရှိတော့ဘူးခင်ဗျ Sona ကတော့ဒီနေ့မှာ friend 25ယောက်ဆိုတာရှိပါတယ်အခုချိန် friend တယောက်မှမရှိတော့ဘူးခင်ဗျဒီနေ့လမ်းနေတိုင်းလုပ်မယ်ဆိုရင်ကျွန်တော်တို့ရဲ့Facebook ပေါ် friend တွေကိုပေါ့နော်အချိန်ကုန်ခံကြမလို့ပဲနဲ့ကျွန်တော်တို့ unfriend လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ဖို့မေ့မသွားပါနဲ့ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ